Bello nascete, atassi nasce, don't get your head. Come sto sto vivo dana, nema. Na mente mi agera, amore no jinge, chip chip in trust.ကျွန်တော်တို့တစ်ခါတည်းကြားလို့ရှိရင်ဘော်ရိုင်းနဲ့ပဲဖြစ်ဖြစ်အမျိုးရင်းနဲ့ပဲဖြစ်ဖြစ်ပရိသတ်ရှိမှပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဂီတာတစ်လုံးနှလုံးနဲ့လို့ TV ဆိုကြလေးရှိရပေါ့အဲ့ခါကျရင်ပုံမှန်ရိုးရိုး chord တင်နေပဲကျွန်တော်တို့ TV ဆိုနေတယ်ဆိုရင်နားထောင်ရတာအရင်ပြင်းစရာကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က chord လေးတွေကိုအပြောင်းလဲလေးနည်းနည်းလုပ်ပြီးတော့ကင်တယ်ဒီနေ့ကျွန်တော်ပြပေးမှာအခုအသုံးများတာပေါ့နော်ကျွန်တော်လွယ်လဲလွယ်တယ်သုံးနေများရဲ့ chord progression လေးတွေနဲ့နည်းနည်း chord ကိုင်မကိုင်နည်းလေးပေါ့နော်အရင်သုံးများရဲ့ chord progression တစ်ခုပေါ့ပထမဆုံးတစ်ခုက C G D minor F ပေါ့နော်အဲ့ဒါကိုပုံမှန်မဲ့တိမှတ်ထားပါတော့ရန်ပြင်းစရာကောင်းပါတယ်အဲ့တော့အတန်းနေနေပါစုပြေသွားအောင်လို့ပေါ့နော်ကျွန်တော် chord လေးနဲ့ပြောင်းလိုက်မယ် C ဆိုရင်လည်းဒီအောက်မှာအတန်းလေးထည့်လိုက်တယ်ပေါ့နော်ဒီမှာ C chord လေးကိုပေါ့နော်ပြီးရင် G ကိုလည်းကျွန်တော် G chord မကိုင်တော့ G chord ကိုင်ရတာရန်ယူရဲတင်တယ်ဒီမှာကျွန်တော်ဒီကတော့နော်ဒါလေးက B လေးပေါ့ bass က B လေးဒီလိုကိုင်နေပါနော်အဲကြတော့ G at 11ပေါ့နော် G at 11 bass က B အဲ့တော့ပြီးရင် A minor 7 E minor ညမှာ E minor 7ပေါ့နော်အဲ့တော့လက်တကြွယ်လေးလွတ်လိုက်တယ်ဒါဆိုတော့ E minor 7ဖြစ်သွားပါနော်ပြီးရင် F at 9ပုံမှန် F ပဲအမှလက်တန်းလေးထည့်လိုက်ရကြတော့ at 9ဖြစ်သွားပါနော်ဒါပဲဒီကြည့်ပါနော်သူနဲ့နောက်တူတဲ့ chord progression က G ပေါ့ G D E minor C အဲ့ဒါလည်းပုံမှန်တီးမယ်ဆိုအရင်ပြင်စရာကောင်းတယ် G C ပေါ့နော်အရင်ပြင်စရာကောင်းတယ်အဲ့တော့နည်းနည်းလေး chord လေးကိုကွန်ပြီးကြိုက်မယ် G chord ပဲဒါနော် G ကိုပုံမှန် G ကိုမှဒီအပေါ်မှာကျွန်တော်တို့နှစ်ကျိုး3ခွက်လေးမှာလက်တကြွယ်လေးထည့်ခိုင်းတာပေါ့နော်ဒီလိုလေးလက်တန်းလေးဒါဆိုရင်တော့ဒါ G ဖြစ်သွားပြီနောက် chord တစ်ခွက်ကျတော့ D sus4 ပေါ့နော်ဒီ chord ကလေးကိုလက်တန်းလေးထည့်လိုက်တယ် D sus4 ခုန D ညမှာ D sus4 ဖြစ်သွားတယ်နော်ပြီးရင် E minor ညမှာဒါကျတော့ E minor 7 okay နောက်တစ်ခါကျတော့ C ပေါ့ C ပေါ့နော် C နေရာမှာ C at 9นี่ပြောင်းခဲ့တယ်အရင်ရိုးရှင်းတယ်အခုနဒီနှစ်ချောင်း fix ထားရဒီအပေါ်လက်နှစ်ချောင်းကိုပဲရွှေ့နေမှာပေါ့နော်
progression ကိုပဲနောက်တစ်မျိုးပြောင်းကင်ပြရသေးတယ်ဒီတိုင်းပဲ G ကတော့ G ပဲเนาะနောက်တစ်ခါကျတော့ D ကို D လို့ကင်ခဲ့တယ်ကျွန်တော်အဲ့လိုကင်တော့ဒီတိုင်းလေးပြောင်းကင်မယ်เนาะဒီတိုင်းလေးဆိုရင်လက်ညှိုးလေးက6ကျိုးနှစ်အကွက်ပါเนาะလက်ညှိုးလေးဖြစ်ရဲ့အောက်ကကျတော့3ကျိုးနှစ်အကွက်မှာလက်ကလေးနှစ်ကျိုး3ကွက်မှာလက်တစ်ကျလက်တန်း1ကျိုး3ကွက်D sets for bass က F sharp เนาะကျန်တဲ့ဟာအတူတူပဲ E minor 7ခုနကကန်နေရပဲပြီးရင် C at 9အဲ့ဒါเนาะအဲ့ဒီကြည့်မယ်chord design တော့ဒီလိုလေးကိုင်းနေတော့ဆူဆူပြပြရှိရပါတော့အတန်းကြောက်ပြီနောက် chord တစ်ခုသွားမယ်နောက် chord တစ်ခုကကျတော့ D key ထဲမှာကျတော့ခုန progression ပဲ D A နဲ့တည်ရဲလိုတိုင်း in B minor ပြီးရင် G Kuna had chord time D sets for sorry D sets 2 guy မယ်ဒီခါကျတစ်ကျိုးလေးကိုလက်ကလေးလွတ်လိုက်နော်ပြီးရင် A sets 2ပြီးရင်B minor ကိုဒီလက်ညှိုးလေးကဒီအပေါ်5ကျိုးရဲ့နှစ်အကွက်မှာပဲကိုင်တော့အောက်တစ်ကျိုးခုနဖိခဲ့တဲ့လက်ကလွတ်လိုက်တယ်ပေါ့နော် B minor chord ပဲအဲ့ကြတော့ B minor at 11ပေါ့နော် B minor at 11ပြီးရင်နောက်ကကြတော့G နေရာမှာခုနပုံမှန် G နေရာမှာ G6 လေးခိုင်းလိုက်တယ်နော် G6 ကြတော့ G နေရာမှာဒီကြည့်မယ်နော်အဲ့ဒါနောက်တစ်မျိုးတီးလို့ရသေးတယ်ညံရှိသလိုတီးလို့ရပါတယ်ခေါ်လေးရဒီ set 2ပဲခိုင်းမယ်ဟိုမှာကျတော့ A set ဖြစ်သွားပြီပေါ့နော်ဒီညာလေးရနှစ်ကျိုး3ကွက်ပါပေါ့နော်လက်တကြွလေးနဲ့ကမယ်ပြီးရင်ခုနတိုင်းမယ် B minor at 11 G ပေါ့နော် G6 လေးရတယ်နောက် G ရွက်ကန်နေလည်းရတယ်အဲ့ဒါကိုယ်သဘောမူတည်တယ်တခြင်းနဲ့ live band တလို့ကျွန်တော်တို့က လိုက်ကစားရတာပေါ့နော်ခေါ်လေးရဒီမှာဆိုရင်တော့အတိကတစ်ကြိုးလေးကိုကျွန်တော် open string ယူလိုက်တာပေါ့နော်အဲ့လို open string လေးဖွင့်ပြီးတီးခြင်းအပြင်တခြင်းကပို့ပြီးတော့စိုးပြဖြစ်တယ်ပေါ့ဟိုနောက် progression ကိုလည်းဒါပဲဒါပေမဲ့ key ကိုပြောင်းတာပေါ့နော်ပုံမှန်ဆိုရင် E B C sharp minor ပြီးရင် A ဒီ progression အရင်အသုံးများရနော်တကယ်ဟိုနာမည်ကြီး rock တခြင်းတွေကနေပြီးတော့ဟို pop တခြင်းချူလေးတွေဒီအများကြီးပဲအခုခေတ်ဆိုရင်တခြင်းလိုင်းကဒီ chord progression နဲ့ပဲတီးနေကြတာပေါ့အဲ့တော့ဒါရလို့ရှိရင်ဟိုတော်တော်အသုံးတည့်နေပါပြီ okay ခုန E နေရာမှာ E5 ပေါ့နော်
တစ်နဲ့နှစ်က open string တီးလိုက်တယ်ခုနှစ်အကွက်မှာလာခိုင်းမယ်ခုနှစ်အကွက်5ကျိုးမှာတစ်ညို့ပြီးရင်4ကျိုး9အကွက်မှာလက်ကျွဲ3ကျိုး9အကွက်မှာလက်တန်း E5 ပေါ့နော်power chord ကနေတိုင်းအဲ့လိုလေးတိုင်းပါဗောနော်အဲ့ကျတော့ B at 11ဖြစ်သွားတယ် B at 11ပေါ့နော်တစ်ကျိုးနှစ်ကျိုးလွတ်ထားအောင်မယ်နော်ဟိုမှာဒီမှာခုနှစ်က6ကျိုးမှာနှစ်ညိုးပြီးရင်လက်သက်ကျိုးက5ကျိုး9ကွက်လက်တန်းက4ကျိုး9ကွက်လက်ကလေးက3ကျိုးရှစ်ပေါ့ဒါလေးက B at 11ပေါ့နော်ပြီးရင် C sharp minor နေရာမှာ C sharp minor 7 tip 7ပေါ့နော်ဖြစ်သွားတစ်ကြိုးလေးကလွတ်ထားအောင်မယ်ခုန E chord ကိုင်းနေတဲ့အတိုင်းပဲဒါမှမဟုတ်နံပါတ်4ကွက်မြောက်မှာဒီမှာ E chord ကိုင်းနေတဲ့အတိုင်းဒီမှာတော့ကိုင်းနေပြီးရင် E sus2 ကတော့ဒီမိလိုက်တော့